ဟိုမျိုးတဲ့အစိတ်အချင်းတော့တောင်ပင်ကရာတို့ကနေမပြောင်းရွှေ့ခင်တော့ကထောင်ထဲမှာကိုဗစ်-19ရောဂါကူးစက်မှုအခြေအနေတွေကစတင်နေပြီလားခင်ဗျာ ကျွန်တော်မပြောင်းခင်တော့ချက်ပြီးတယ်သူကြောင့်မဟုတ်ရှိဘူးအားလုံးကောင်းတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဒီလာတန်းကြမှာအခြေအနေတွေကအဲ့လိုပေါ့ရုံးထွက်တဲ့လူတွေကနေပြီးတော့ဆက်ဆက်မှုတွေလည်းများပါရုံးထွက်တဲ့ဆိုတော့ကျွန်တော်တို့ဒီအပြင်လေးအထူးပြည်ထောင်ပြရာရုံးပေါ့ငါးငါးတွေရုံးထွက်တော့ဒီလေး၃ဝါလောက်ရှိတယ်ဇေရီယာလည်းဇေဘာစီယာလည်း20အစိတ်လောက်ပေါ့နော်သူတို့လုံလုံရေးကို
ဥရိယာရှိတို့ရှိပါစီတွေနဲ့ဆိုတော့ဟိုအပြင်လူထိပ်ပြမှုကတော့များလာတာများတယ်ပေါ့အပြင်လူထိပ်ပြမှုကတော့မရှိဘူးဆိုတော့မှအပြင်သား350ဆိုအပြင်လူကမအားဘူးတော့ရှိတယ်เนาะအဲ့မှာလည်းကျွန်တော်မပြောင်းဝင်နေတာကျွန်တော်လည်းဖိတ်ပူတယ်ဒါကြောင့်လဲဆိုတော့ဟိုအရင်တော့ကပြဿနာမရှိသေးတဲ့ကိုဗစ်ကတော်တော်လေးဟိုဆိုးလာတာလေဆိုးလာတဲ့အခါကျတော့ကျွန်တော်စိတ်ပူတယ်ပေါ့ဒီကနေ့တစ်ဆင့်ကူးသွားနိုင်တယ်ပေါ့နော်ကျွန်တော်တော့သတိပေးခဲ့သေးတယ်ဟိုအတက်နိုင်ဆုံးနည်းနည်းလေးအပြင်မှာနားလာရင်ဒီတရားရုံးတွေတော့မှပြန်ပြပြီးတော့ခဏနားထားပြီးတော့ကျွန်တော်ငုံမှုတော့ပြန်ပြခဲ့ပြီးတယ်။ဟောဖြစ်တာညံ့နေ။သူကဒီလာကန်းတစ်ခါတော့တင်းမှာဟိုကသူကဘောနောဟိုဘောဆက်နှောင်းပေါ့နော်။အဲ့ရကျွန်တော်ထောင်မကြီးနေနေရတော့အဆင်ပြေတယ်။စိတ်ကြံနာမရှိဘူးပေါ့နော်။ဒီတော့ကထောင်မကြီးရတော့ဟုတ်တယ်ဟုတ်တယ်။ဆိုတော့အင်းစိတ်အချင်းတော်မှာအခုတောင်းဆိုနေတဲ့အချက်တွေထဲမှာထောင်အနာပိုင်းအပြောင်းလဲကြောင့်ထောင်စည်းကမ်းတင်းကျပ်လာတယ်ဆိုပြီးတောင်းဆိုလာကြတာရှိပါတယ်။ဆိုတော့ဥဦးမျိုးသေးတောင်းရင်ယူခဲ့စဉ်တုန်းကရောဘလူမျိုးများကင်တွေခဲ့တယ်လေခင်ဗျာအင်းစိတ်အခြေတော်ပါလေ။ကျွန်တော်တို့ချင်းကြောင်းပြီးတဲ့အချိန်မှာသူကအဲ့ကိုဖက်ကလည်းဖြစ်လာတော့အမှားတွေတော့တောင်းလို့ရတဲ့အခါကျတော့အကုန်လုံးကအတိတ်တွေဆက်တွေနည်းနည်းလေးနည်းနည်းပေါ့ထားသွားတယ်လို့ကျွန်တော်ထင်တယ်ဗျာ။တော်တောင်းဖြစ်တဲ့အချိန်နဲ့ဟိုနောက်ရောက်တဲ့သူကအဲ့ကိုဝင်လို့မရတဲ့အချိန်နဲ့အဲ့လိုလေးတွေတော့ကျွန်တော်လည်းပြီးပြီလေဟိုကျွန်တော်ကတော့ကျွန်တော်ရှိတဲ့အချိန်တော့အနည်းဆုံး၃လတခါတော့ကျွန်တော်ပုံမှန်ကျွန်တော်တော့ရှောက်သွားနေတော့ဟောဟောဒါပေမဲ့အချိန်ကြီးကြီးတော့အောင်းနေအဆင်ပြေတယ်ကျွန်တော်အကုန်လုံးဟိုဒါတော့ဥမမဝူးလို့လည်းဆိုတော့ကျွန်တော်ထိုင်ခဲ့စကားပြောပြီးသူကလည်းအငြင်းနဲ့ဟိုဘေးနဲ့ပတ်သက်တော့အငြင်းနဲ့စိတ်ကူတယ်သူကနော်ဘာလို့လူတွေအဝင်ထွက်တွေအလိုပေါ့ရုံးထွက်တွေညားတယ်ဘာမှကြီးအားအဲ့ဒီကျွန်တော်ကအရင်ကပြောနေရတယ်ပေါ့နော်မတ်စတာပို့ပါညာပေါ့အဲ့သူပြောပြီးတော့ကျွန်တော်လည်းပြောင်းသွားအဲ့ဘက်တော့ကျသူလည်းအဲ့လိုရှိဦးတယ်อ่ะဟုတ်ကဲ့ဆိုတော့အခုလက်တလုံးမှာထောင်ထဲမှာစီးကန်းဖြေလျှော့မှုတွေပေါ့လေလှုပ်ပေးပုံများလိုအပ်မယ်လို့ဦးမျိုးထိပ်အနေနဲ့ယူဆပါသလားခင်ဗျာအကြောင်းကတော့လော်ဒေါင်းနဲ့တစ်ချက်ပြောတော့ခါကြတော့သူတို့ပေါ့နော်ဟိုလော်ဒေါင်းရဲ့မှာသူတို့ပစ္စည်းပြည့်ပြည့်မှုတွေကဟိုဘယ်လိုလဲတော့မသိဘူးပေါ့နော်အဲ့လားလေးတွေပဲကြောက်ထင်ပါတယ်ဟုတ်ကဲ့ဒီလေအတွင်းလေးကိုထိတွေ့မှုနည်းနည်းလေးပေါ့ကျွန်တော်မြင်တော့အရင်လုံးဝကောင်းတူတော့အဆက်ဆက်ပြီးတော့နေုံရတယ်ဝန်ထမ်းတွေတော့ထောက်ကမပြီးတော့ဘူးအဲ့ပေါ်လေးမှာနော်ဟိုပေါ့နည်းနည်းလေးအပြတ်တဲလေးကြောင်းလို့ပဲကျွန်တော်ထင်တယ်ဟာတော်တော်လေးနဲ့ဆက်သွားတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတော့ဦးတော်တော်ပြည့်ရင်သူဖြေလျှော့ပေးမယ်ဆိုတယ်ခေါင်းဝါးသာတွဲဆုံဖို့တော့ဘိုးပေါ့အစည်းပေးသွင်းမှုတွေတော့ဘလို့တဲတော့မသိဘူးပေါ့နော်ဟိုပေါ့ဟိုသူတို့တခုတော့ကြောင်လေးတွေ့မှာပါသူတို့လည်းရှင်မူတဲ့တိုင်းနေပြီပဲလေဟုတ်လားကျွန်တော်ကတော့ကျွန်တော်ရှိနေရင်တော့ကျွန်တော်လည်းကျွန်တော်အတွင်းကျွန်တော်ပုံစံနည်းနဲ့ပေါ့နော်ဘာပဲဖြစ်နေမီးဟိုအကောင်းဆုံးချိန်ကြီးတော့ကျွန်တော်ကတော့နည်းနည်းအများအားတွေးနေတော့အခုကလည်းကောင်းတော့လုပ်နေတာပါဒါပေမဲ့ဒီကိုဗစ်ကအရန်ဝင်တော့အရန်လေးပြန်တော့နည်းနည်းအခက်အခဲလေးတွေဖြစ်သွားဖြစ်နေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လက်တလုံးထောင်ထဲမှာကူးဆက်မှုတော့မြင့်မားနေပြီးတော့နော်နိုင်ငံရေးအချင်းသားတွေလည်းပါဆိုလို့ရှိရင်တကယ်လူကြီးတွေပေါ့လေနော်ကွယ်လွန်ခဲ့တဲ့အခြေအနေမျိုးတွေတည်ရှိလာခဲ့ပြီဆိုတော့ထောင်ထဲမှာရှိနေခဲ့တဲ့နိုင်ငံရေးအချင်းသားတွေရဲ့နော်အသက်အန္တရာယ်အတွက်ကိုဗစ်ကူးစက်မှုနှုန်းအထက်ကိုစိုးရိမ်ရလားခင်ဗျဘယ်လိုများယူဆပါသလဲခင်ဗျဟုတ်တာကတော့ကျွန်တော်တို့ကငွေတွေအများအားစိုးရိမ်နေပါပဲဖြစ်နေဒီစီးပွားကူးစက်မှုကိုကျွန်တော်ရှိရတောက်လျှောက်ကျွန်တော်ကောင်းဆုံးအခြေအနေပေါ့နော်စီးပွားကိုတောက်လျှောက်ဖွင့်ထားပြီးလေနော်မိုးလင်းနေရနော်ကျွန်တော်တို့ကျွန်တော်တို့ရဲ့အချင်းတော်ကဆရာဝင်ရောဒီတော့အချင်းတော်ကအလားတရားနေပြီးတော့အချင်းကြတဲ့ဆစ်ဆင်းဆရာဝင်ရောတော့သူတို့ပြီးတော့ဒီဟိုလက်ရှိတရားနေပြီးတော့ဆရာဝင်ကြီးပါအရင်ကတည်းကကျွန်တော်မှဆရာဝင်ဆယ်ယောက်လောက်နဲ့ကျွန်တော်အရင်ကဟိုလက်ချောက်လာရနေပြီးတော့မနေ့ကတော့ဘယ်နှလိုက်လောက်ကနေရောညနေ9နာရီလောက်ထိ6နာရီလောက်ထိကျွန်တော်အရင်ကဥစားဆောင်ရွက်ပြီးတော့ဒါပေမဲ့အဲ့လာတော့ပုံမှန်လုပ်ခဲ့တာပေါ့နော်ဒါကတော့ခုဟုတ်ကဲ့ဒီနေ့ဖြစ်တဲ့အခါကျတော့ကျွန်တော်လည်းဟိုဘယ်လိုပြောရမှန်းမသိဘူးဖြစ်လာတာ။ဒါကကျွန်တော်လည်းဟိုနည်းနည်းရက်လျှက်စိတ်ကမဟာပါဘူး။